အားလုံးပဲမင်္ဂလာပါရှင်။စောကမြမချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။ဘောလုံးဝတနာရှင်ပရိသတ်များကိုတော့လက်တော်ရရှိထားတဲ့ဘောလုံးသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီတစ်ခါမှာတော့လစ်ပါပူးနဲ့စီးတီးတို့ကြောင့်ဂန်နာရီကိုစူပလာပြိုင်ပွဲအတွက်တတိပေးခဲ့တဲ့အာဆင်ဝင်ကအကြောင်းပြောပြပေးကြပါရစေ။အာဆင်ဝင်ကတော့လစ်ပါပူးနဲ့မန်ချက်စတာစီးတီးတို့ဟာလာမယ့်ရာသီမှာပုံမှန်ခြေစွမ်းရရှိဖို့ပြင်ဆင်နေရကြောင်းယခုရာသီကတော့အာဆင်နယ်အနေနဲ့ပရီးမီးယားလိဂ်ဖလားကိုတော့အနိုင်ရရှိဖို့အကောင်းဆုံးအခွင့်အရေးဖြစ်တယ်လို့တတိပေးလာခဲ့ပါရစေ။ဂန်နာရီကအမပေးစရာထိတ်ဆုံးမှာတော့မန်ချက်စတာစီးတီးကိုတော့နှစ်မှတ်ဖြတ်ဦးဆောင်နေခဲ့တာဖြစ်ပြီးဂွာဒီယိုလာအသင်းထက်တပွဲလျှော့ကစားထားတာလည်းဖြစ်ပါရစေ။အာဆင်နယ်အသင်းကတော့အာဆင်ဝင်ကနေပြအဖြစ်ရှိနေခဲ့တဲ့အချိန်မှာလွန်ခဲ့တဲ့19နှစ်တုန်းကအမတ်ပေးစရာကိုတော့နောက်ဆုံးရရှိခဲ့တာဖြစ်ပြီးလက်ရှိမှာတော့အာတီတာကတော့ပြင်သစ်လူမျိုးဂန်နဝယ်နေပြချင်းနောက်ပိုင်းတော့ဖလားရယူပေးနိုင်တဲ့ပထမဦးဆုံးနေပြဖြစ်လာဖို့ကြိုးပမ်းနေတာဖြစ်ပါတယ်။အက်စတန်ဗီလာကိုအံ့အားသင့်ပွဲနိုင်ပွဲပြန်လည်ရယူခဲ့ပြီးတဲ့နောက်စူဖလားစင်ခေါ်မှုလမ်းကြောင်းပေါ်ကိုရောက်လာခဲ့ပြီးတဲ့အခါမှာတော့အာဆင်ဝင်ကဂန်နာရီအနေနဲ့ကာလရှည်စူဖလာပျောက်ဆုံးနေမှုကိုအဆုံးသတ်နိုင်မယ်လို့ထောက်ခံခဲ့ပါတယ်။အခုဖြစ်နေရအောင်မြင်ရတာနဲ့ပရိသတ်တွေပြောတာတွေ့ရတာကောင်းမွန်တဲ့ခံစားချက်ပါအသိအကောင်းကောင်းလုပ်နေတယ်။ကျွန်တော်မြင်တွေ့ခဲ့တာကိုနှစ်သက်ပြီးတော့အဝလဲခန်းထဲမှာခံစားခဲ့ရတာကိုနှစ်သက်မိပါတယ်။အသိစိတ်တက်ကအရန်ကောင်းနေ၊နှိမ့်ချမှုလူငယ်ကစားသမားတွေရဲ့စာလောင်မှုကအားသင့်စရာကောင်းနေသူတို့တွေကစားလောင်နေတယ်သူတို့တွေကကောင်းတဲ့တလောက်ကောင်းမွန်ပါတယ်ခမားအနိုင်မရှာနိုင်ခဲ့တဲ့အခါမှာအဲ့ဒါကိုရင်ဆိုင်ဖြေရှင်းရတဲ့ကာလကအမြဲတမ်းရှိပါတယ်အခုကခမားလွဲချော်နိုင်တဲ့အခွင့်အရေးပါပရီးမီးယားလိဂ်မှာပုံမှန်ကြုံတွေ့ခဲ့ရတဲ့ချိန်ချမှုကစူဖလားပြိုင်ပွဲအပြင်ဘက်ကပါတခုရဲတော့ချိန်ချမှုကတော့စီးတီးဖြစ်လို့စီးတီးတော်မှာပြီးခဲ့တဲ့နှစ်သေးတုန်းကအသာစီးရခဲ့တဲ့လောက်အသာစီးမရယူထားနိုင်ပါဘူးရာသီအစရေရာမန်စီတီးယားခန်းစစ်ပိုင်းမှာအရင်နှစ်တည်းတုန်းကတည်းကပိုပြီးတော့မှထိခိုက်လွယ်ခဲ့ပါတယ်လို့ပြောကြခဲ့ပါတယ်။မန်စီတီးနဲ့လစ်ပါပူးတို့ကတော့ပြီးခဲ့တဲ့နှစ်တည်းတုန်းကရှိခဲ့တဲ့အဆင့်အတန်းနီးနီးမရှိခဲ့သေးဘူးဆိုပေမဲ့ဒီနှစ်သင်းကတော့ပြန်လာနိုင်မယ်လို့အာဆင်ဝန်ကယုံကြည်နေပြီးဂန်နာရီအတွက်ကတော့ယခုရာသီယာစုဖလားကင်မြောက်ဖို့အကောင်းဆုံးအခွင့်အရေးဖြစ်ခဲ့တဲ့အတွက်ဒီအခွင့်အရေးကိုလက်လွတ်ခံလို့မရဘူးလို့တတိပေးခဲ့တာဖြစ်ပါတယ်။ခမားစုဖလားရနိုင်တဲ့အချိန်မှာစူဖလောက်အနိုင်ရမှာပါခမားဖလားယူခြင်းရင်ကျန်တဲ့သူတွေအားလုံးပြောနေတာတွေကိုအများကြီးကူးစက်ပဲနဲ့အဲ့ဒီအကြောင်းတွေကိုပြောနေကြပါစေလာမယ့်ရာသီအချိန်နဲ့အခုသူတို့တွေကအตาရနေတယ်လို့ဖြစ်နိုင်မှာမဟုတ်ဘူးလို့ကျွန်တော်သဘောတူတယ်အဲ့တော့ကိုယ့်ရဲ့အခွင့်အရေးကိုမလွဲချော်ပါစေနဲ့အာဆင်နယ်21ပွဲကစားပြီးတဲ့အချိန်51မှာရထားတယ်ဆိုတာထူးထူးခြားခြားပါပဲလစ်ပါပူးကစူဖလား၄လုံးအတွက်ဂျိုးပန်ကီယာတိတ်မကြသေးပါဘူးဒါလေအမခမ်းပါပဲအဲ့ဒီမှာအဖြေတွေအများကြီးရှိမှလို့ကျွန်တော်ယုံပါတယ်။အဲ့ဒါကဘက်တော့မှအဖြေတစ်ခုတည်းမဟုတ်ပါဘူး။နီးပြအဖွဲတွေနဲ့ရာကန်ကလော့အဖြေကိုရှားမှာပါ။ခင်ဗျားအဲ့ဒါကိုပြန်စတင်ဖို့အတွက်တော့ချက်ကိုရှားဖွေရမှာပါလို့ပြောကြခဲ့ပါတယ်။အာဆင်နယ်အသင်းကတော့ပရီးမီးယားလိဂ်မှာရုံးကန်နေရတဲ့အသင်းတွေနဲ့ဇက်တိုက်ဆိုသလိုရင်ဆိုင်သွားရမှာဖြစ်တာကြောင့်မန်စီးတီးကိုဦးဆောင်ထားနိုင်မယ်လို့ပိုမိုခိုင်မာလှုပ်ဖို့အခွင့်အရေးတွေရှိတာဖြစ်ပြီးတော့ပထမဆုံးအနေနဲ့လက်စတာစီးတီးနဲ့ရင်ဆိုင်ပြီးတော့အေဗာတန်နဲ့အင်ကွင်းမှာတော့တွဲဆုံရှင်ပြိုင်သွားရမှာဖြစ်ပါတယ်။တစ်ဆက်ထင်းမှာတော့မန်ချက်စတာစီးတီးကစနေနေ့တော့တန်းစင်းဆောင်မှာရုံးကန်နေရတဲ့ဘုံမအင်ကွင်းကိုတွားရောက်ရှင်ပြန်ပြီးတဲ့နောက်တော့ထိတ်ဆုံးလေးနေရာအတွက်တိုက်ပွဲဝင်နေတဲ့နယူကာဆယ်နဲ့တွေ့ဆုံရှင်ပြန်သွားမှာဖြစ်တယ်လို့သိရတာဖြစ်ပါရဲ့ရှင်။ပရိသတ်များရှင်ကျွန်တော်ရဲ့ channel ကိုအားပေးနေရှိကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။